ဒီမှာဟောင်းစကူလင်းပေ့ချ်ကနေကြိုဆိုပါတယ်ရှင်ကျွန်မကတော့ဒေါက်တာညမြင့်ဖြစ်ပါတယ်ရှင်ကျွန်မလောကန်ခဲ့တဲ့လောကန်ကျောင်းလေးကိုထမအောင်ဆိုတာမေးဆက်ပေးပါတယ်ရှင်ကျွန်မလူမှုဝန်ထမ်းဦးစီးဌာနမှာမူကြောင်းအောက်အငြိမ်းစာပေးပါတယ်ရှင်ယခုဘလော့လော့ဆယ်အနေနဲ့ကတော့ကြိုက်ထုတ်မျိုးဆွစ်ကားတဲ့အင်တာနက်ရှင်နယ်ပြည်စုမှာအော်ပရေရှင်းစူပါဗိုက်ဆာအနေနဲ့တာဝန်ယူဆ
ခုချိန်ကအကြောင်းကိုပြိထားတဲ့ရာသီဖြစ်တဲ့အတွက်ကြောင့်လို့ကျွန်မလည်းအိမ်မှာပဲရှိနေပါတယ်။အဲ့တော့အိမ်မှာရှိတာလေးနဲ့ပဲကလေးတွေပေါ့နော်အိမ်မှာသင်ဖို့အတွက်ကိုကျွန်မအတတ်နိုင်ဆိုစူးစမ်းပြီးတော့ကျွန်မပြင်ဆင်ပေးထားပါတယ်ရှင်။ကျွန်မမှာလိုအပ်ချက်တွေရှိနေမယ်ဆိုတာလည်းကျွန်မသိပါတယ်။ဒီ page ကိုကြည့်နေကြတဲ့သူတွေအချင်းမှာကျွန်မရဲ့တော်တဲ့တက်တဲ့ပညာရှင်တွေကျမရဲ့ဆရာသမားတွေလည်းရှိမယ်ဆိုတာကျမသိပါတယ်အဲ့အတွက်ကြောင့်မို့လို့ကျမမှာအမားတွေပါခဲ့ရင်လိုအပ်တာတွေရှိခဲ့လို့ရှိရင်လည်းဒီနေရာနေကြိုးပြီးတော့ကျမတောင်းပန်ပါမယ်ရှင်ကျမတို့ကျောင်းဒီမှာဆိုလို့ရှိရင်ကတော့ numbers တွေပေါ့နော်1 2 5 1 2 10အဲ့လိုမျိုးကြောက်တင်ပုံမှာဖြစ်စေဆံမတွေလှုပ်ထားတဲ့ကားချက်တွေမှာဖြစ်စေထောက်ပြီးတော့ကလေးတွေကိုအယူအဆနံပါတ်တွေသင်ပါတယ်ရှင်အဲ့လိုသင်တဲ့အခါမှာမူကြိုးအနေနဲ့ကလေးတွေက3 to 5ပေါ့နော်ဖြစ်တဲ့အတွက်ကြောင့်မို့လို့အငယ်စက်ဆိုလို့ရှင်ကတော့1 to 5ဖြစ်ပဲသင်ရပါတယ်အကြီးစက်ဆိုလို့ရှင်ကတော့1 to 10သင်ရပါတယ်အဲ KG ဆိုလို့ရှင်ကတော့1 to 20သင်ပြရပါတယ်ရှင်ဒါအဲ့ရပို့ပြီးတော့ကလေးတွေရေအုံနောက်ကမှတ်နိုင်တဲ့အင်အားနေပါသေးတယ်သူရဲ့ခံနိုင်ရရစစ်တက်ကိုကြည့်ပြီးတော့ကျမတို့ကသင်ကြားပေးရတာဖြစ်ပါလေရှင်အိမ်မှာဆိုလို့ရှိရင်မိမတွေနေနေကအားအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့1 to 20တွေဘယ်လိုလုပ်မလဲ1 to 10တွေဘယ်လိုလုပ်ရမလဲ1 to 5ကိုဘယ်လိုသင်ကြားမလဲဆိုပြီးတော့မင်းနိုင်ပါလေအဲ့ခါမှာကျမအရွယ်ပူဆုံးကျမစဉ်းစားမိတာတွေပြောမယ်ဆိုလို့ရှိရင်မိမတွေအိမ်မှာရှိတဲ့တက်ကြရင်ဒီအနည်းဆက်ဆုံးတော့အဲ့ကနန်းလေးပါတယ်ဖြစ်ပါလေရှင်ကျိုးဆိုလို့ရှိရင်မြန်မာပြက်ကလေးကြီးရှိမယ်အင်္ဂလိပ်နဲ့ပုံနေထားတဲ့ပြက်ကလေးကြီးရှိမယ်ဒါမှမဟုတ်လို့ရှိရင်မိဘတွေကဘယ်လိုလုပ်ပေးလို့ရမလဲဆိုလို့ရှိရင်အဲဘောဘင်နဲ့ဖြစ်ပေါ့နော်ကျမတို့ဘောဘင်နဲ့ဖြစ်စေရောင်စုံခဲနဲ့ဖြစ်စေတစ်ကနေ5 1 to 5တစ်ကနေ10 1 to 10ပေါ့နော်အဲတစ်ကနေ20 1 to 20ပေါ့အဲ့လိုမျိုးလေးတွေကိုရေးပြီးတဲ့အခါကျတော့ကလေးတွေကိုပြပြီးတော့သင်ရမှာဖြစ်ပါတယ်ရှင်။အဲကျမတို့ကအမြဲတမ်းဒီဗီဒီယိုဖိုင်နေနဲ့ကလေးတွေကဗီဒီယိုဖိုင်မှာကြည့်ပြီးတော့ဆရာမတွေပြောတာဟောပဲကလေးတွေသင်ယူနေရမှာမဟုတ်ပါဘူး။အခုကျမတို့မျှဝေတာကမိဘတွေနောက်ပြီးတော့အကိုအမတွေဦးလေးတွေအတော်တွေကအိမ်မှာကလေးတွေမူကြိုကလေးတွေကိုဘယ်လိုသင်ကြားပေးမလဲဆိုတာတွေကိုကျမတို့ကမျှဝေပေးတာဖြစ်ပါတယ်ရှင်။ဒါမို့လို့အိမ်မှာသင်ကြားလို့ရတဲ့ပစ္စည်း materials တွေနောက်တစ်ခါကိန်းကနန်းတွေကိုဘယ်လိုမျိုးကြည့်ပြီးသင်ရမလဲဆိုတာမျိုးကျွန်မကအတတ်နိုင်ဆုံးအနည်းဆက်ဆုံးပြောပြပေးပါမယ်ရှင်။နောက်တစ်ခါရက်ကလေးတွေမှာရှိနိုင်တယ်နောက်တစ်ခါအိမ်ရဲ့ကျွန်မတို့ပေါ့နော်စီးကစားစရာပစ္စည်းတွေလည်းဖြစ်ချင်းဖြစ်မယ်မိဘတွေအသုံးဆောင်ပစ္စည်းတွေမှာလည်းဖြစ်ချင်းဖြစ်မယ်အဲ့ဒီမှာဆိုလို့ရှိရင်လည်းကျွန်မတို့ numbers လေးတွေပါပါလေအဲ့ခါမှာကလေးတွေကို1 to 5 1 to 10ကိုအစီအစဉ်ကြကြကျမတို့သင်နေစရာမလိုဘူးခလေးတွေကိုတွေ့တဲ့နားကနေဖြတ်ပြီးတော့သင်လို့ရတယ်ခလေးကဥပမာ5ကျူလာကိုတွေ့မယ်တွေ့လို့ရှိရင်ဒါပါလေဆိုလို့ရေးလို့ရှိရင်5လို့ဖြည့်ပြီးလားဒါဆိုလို့ရှိရင်သူ့ကိုသူမှတ်ထားမယ်ဒီ5သိသွားပြီနောက်က3ကိုတွေ့လာမယ်3ကိုတွေ့လာရင်ဒါပါလေလို့မေးလို့ရလို့ရှိရင်3လို့ဖြည့်ပြီးလားသူ3ကိုမှတ်တော့အဲနောက်အလုပ်ကနန်းတွေကိုသူမေးလာတဲ့ညလေးတွေဖြည့်ရင်းတယ်နောက်ကကျမတို့ကအစီအစဉ်ကြပြန်ပြီးတော့သင်ကြားပေးလို့ရပါလေရှင်အဲ့ဒီခါမှာကျမကတော့ဘယ်လိုစဉ်းစားထားလဲဆိုရင်ကျမအိမ်မှာရှိတာလေးတွေနဲ့ကျမကအရင်ဦးဆုံးကျမကကနန်းလေးတွေကိုကျမကစီစဉ်ပြီးတော့ကျမအတက်နိုင်ဆုံးထုတ်ထားပေးပါလေရှင
dilo le ba jama 1 2 3 4 5 jama ngai sin twet ko be uti pi lo tha pe ba le di ya ni pi lo kwa pi lo tin pi lo cha ba le shin a lo khle le wo twet ya ni ya ni be tu lo me da chai center approach phit de twet cha mu lo paw no khle le ya သူတို့ကိုယ်တိုင်သင်ယူတာကိုကျမတို့ကပြောပြပေးတာပါသူတို့အတွက်ပို့ပြီးတော့တက်လွယ်ပါတယ်ဥမာကလေးတစ်ယောက်ကအဲ3ကိုထောက်ပြီးတော့မေးမယ်ဆိုရင်ဒါ3လို့ပြောလိုက်ရုံပါပဲအဲ့လိုမျိုး 1 2 3 4 5ကိုနံပါတ်စီကိုကျမတို့ကလေးကိုတည်အောင်ကျမတို့ကဘယ်လိုပြောပြမေးမယ်ဆိုတာလေးကိုအဲဒီနောက်ဆိုလို့ရှိရင်နားလည်ပါမိမယ်လို့ကျမထင်ပါတယ်အတကယ်လို့နားလည်ခဲ့လို့ရှိရင်လည်းကျမရဲ့ ဟုတ်ပြီဒါဆိုလို့ရှိရင်ဒါတစ်ချောင်းနှစ်ချောင်းသုံးချောင်းလေးချောင်းငါးချောင်းလက်တစ်ဖက်မှာငါးချောင်းပါတယ်ဟုတ်ပြီအင်္ဂလိပ်လိုပြန်ပြီးတော့ရည်ကြည့်အောင် 1 2 3 4 5ဟုတ်ပြီကလေးတွေကိုတစ်ချောင်းနဲ့ပြန်ပြီးတော့ထောင်ခိုင်းမယ်လေးလေးတစ်ချောင်းထောင်လိုက်ပါဦး 1 ဟုတ်ပြီအဲ့ဒါဆိုရင်တာဝန်သမီးတို့ရဲ့လက်ကလေးကိုထောက်ပြီးတော့ရည်ကြည့်ပါဦး 1 2 3 4 5โอเคနောက်တစ်ခါထပ်ရည်ပေးပါဦး 1 2 3 4 5လက်တစ်ဖက်မှာတာဝန်သမီးတို့ရဲ့လက်တစ်ဖက်မှာတစ်ချောင်းလေးပြန်တစ်ချောင်းပါလေငါးချောင်းပါလေဟုတ်ပြီနော်ငါးချောင်းပါလေအဲ့တော့တာဝန်သမီးတို့ရဲ့လက်ကလေးတွေကိုထောက်ပြီးတော့ရည်ကြည့်မယ် ဟုတ်ပြီအဲ့ဒါဆိုရင်လက်ကလေးနှစ်ဖက်ပေါင်းပြီဟုတ်ပြီဒီဘက်လက်မှာငါးချောင်းဒီဘက်လက်မှာတော့လက်ကလေးနှစ်ဖက်ပေါင်းလိုက်မယ်ဆိုရင်ဒီဘက်လက်မှာအောင်ပြန်ရည်ကြည့်ပါဦး 1 2 3 4 5 6 7 8 9 10โอเคအဲ့ဒါဆိုရင်လက်နှစ်ဖက်ပေါင်းရင်တာဝန်သမီးတို့မှာလက်ချောင်းလေးပဲနှစ်ချောင်းပါလေ 10ပဲပန်းပွင့်လေးတွေလောက်ထားပေးတယ်ဒီပန်းပွင့်လေးတွေကိုခြေလို့က1ဆိုရင်မနှစ်ပွင့်ကတ်မလဲ1ဆိုလို့ရှိရင်မနှစ်ခုရှိလေခုနောက်မှာလက်ချောင်းလေးကထောင်ကြည့်တယ်လေ1ဆိုရင်တစ်ခုပဲတစ်ချောင်းလေဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ပန်းလေးကဘယ်နှစ်ပွင့်ဖြစ်မလဲတစ်ပွင့်ပဲဖြစ်မယ်အဲ့တော့တာသမီးတို့ဘယ်နှစ်ပွင့်ကတ်မှာလဲ 2ဟုတ်တယ်2ဆိုလို့ရှိရင်တအားတို့ခုနကလက်ချောင်းလေးပဲနှစ်ချောင်းထောင်ခဲ့တယ်သမီးတို့ပဲနှစ်ချောင်းထောင်ခဲ့လေနှစ်ချောင်းဒါဆိုရင်ပန်းမွင့်လေးပဲနှစ်ပွင့်ဖြစ်မယ်လေနှစ်ပွင့်ဟုတ်ပြီအဲ့တော့ခြေကပန်းမွင့်လေးနှစ်ပွင့်ယူလိုက်မယ်မှန်လားဒီခြေယူလိုက်တာပန်းမွင့်လေးနှစ်ပွင့်မှန်လားငယ်ဟုတ်တယ်မှန်တယ်ဆိုရင်ခြေကပန်းမွင့်လေးနှစ်ပွင့်ကိုကပ်ပေးမယ် ဟုတ်ပြီတပွင့်နှစ်ပွင့်ဟုတ်ပြီအဲ့ဆိုရင်ဒီမှာဝမ်းမှာဘယ်နှစ်ပွင့်လဲတပွင့်2မှာဆိုရင်နှစ်ပွင့်ဟုတ်ပြီဒါလေးကဘယ်လောက်လဲဒါလေးဘယ်လောက်လဲ3ဟုတ်ပြီအဲ့ဆိုရင်3ဆိုလို့ရှိရင်တအားတို့လက်ချောင်းလေးထောင်ကြည့်ပါဦး3ချောင်းဟုတ်ပြီအဲ့ဆိုရင်ပန်းမွင့်လေးကဘယ်နှစ်ပွင့်ဖြစ်မှာလဲ3ပွင့်ဟုတ်တယ်တော်လိုက်ကြဟုတ်ပြီအဲ့ဒါဆိုရင် 3ပွင့်ကပ်ပါမယ်ဟုတ်ပြီနော်ဒီချက်ကတော့မှန်လားမလားကြည့်မယ်နော်လိုလားမလိုလားကြည့်မယ်နော်ဟုတ်ပြီ2ပွင့်ဟုတ်ပြီ
ဟုတ်ကဲ့ပြည့်သေးဘူးနောက်တစ်ပွင့်ကပ်မယ်ဟုတ်ကဲ့နောက်တစ်ပွင့်ကပ်မယ် ဟုတ်ပြီမနှစ်ပွင့်လေသုံးပွင့်ဒါဆိုမှန်သွားပြီလားမှန်သွားပြီတောက်တမျိုးရမ်းတော်တယ်ဟုတ်ပြီဒါဆိုရင်ဒီကနေလေးကဘယ်လောက်လဲဒီကနေလေးကဘယ်လောက်လဲတောက်တမျိုးပြန်ပြီးလက်ချောင်းလေးထောင်ပြီးရည်ကြည့်ပါဦး 1 2 3 4 အဲ့ဆိုရင်ဒါဘယ်လောက်လဲ 4 ဟုတ်ကဲ့ 4 4 ဆိုလို့ရှိရင်လက်ချောင်းလေးဘယ်နှချောင်းလဲ 4 ချောင်း ဒါဆိုရင်ပန်းလေးဘယ်နှပွင့်ကပ်မှာလဲ ပန်းလေးဘယ်နှပွင့်ကပ်မှာလဲ 4 ကပ်မယ်เนาะကြည့်ကြည့်မယ်เนาะမှန်လားမှန်လားကြည့်မယ်โอเค 1 2 3 4 ဟုတ်ပြီအစင်ရမှန်သွားပြီလားကြည့်လိုက်ပါဦး 1 2 3 4 ဒါကနေဘယ်လောက်လဲ 4 ဒါဆိုရင်တောက်တမျိုးကတ်တာမှန်လားမှန်သွားပြီကဲဟုတ်ပြီနောက်ဆုံးနံတရားဘယ်လောက်လဲ 5 ဒါဘယ်လောက်လဲ 5 ဟုတ်ပြီ 5 ဆိုရင်လက်ချောင်းလေးရောင်ထောင်ကြည့်ပါဦး 1 လက်မနီးရနေရင်စောင့်ထောင်ရအောင် 1 2 3 4 5 ဆိုလို့ရှိရင်ပန်းလေးဘယ်နှပွင့်ယူရမှာလဲပန်းလေးဘယ်နှပွင့်ယူရမှာလဲဟုတ်တယ်ငါးပွင့်ယူမယ်အဲ့ဆိုရင်ရှယ်ကပ်မယ်မှန်လားမှန်လားကြည့်ပေးပါဦးမှန်လားမှန်လားကြည့်ပေးပါဦးဒီနော် 3 ဟုတ်ပြီဘယ်နှပွင့်လိုသေးလဲယင်းနှပွင့်လိုသေးတယ်မှန်တယ်နှပွင့်လိုသေးတယ်4 5 โอเคအဲ့ဆိုရင်တောက်သမီးတို့ဒီမှာဘနန်းလေးနဲ့တန်းပွင့်အရေးအတွက်လေးနဲ့ကတ်တာ မှန်သွားပြီလားမှန်သွားပြီเนาะဒါဆိုရင်အိမ်မှာတောက်သမီးတို့ပြန်ပြီးတော့เนาะရှိတဲ့ပန်းလေးတွေเนาะပြန်ပြီးတော့ 1 2 5 ကိုရည်တွက်ပြီးတော့ရှာကြည့်မယ်เนาะ 1 ဆိုရင်ဘယ် နှပွင့်လဲ 2 ဆိုရင်ဘယ် နှပွင့်လဲ 3 ဆိုရင်ဘယ် နှပွင့်လဲ ဟုတ်ပြီအဲ့ဆိုရင် 1 ဆိုရင်ဘယ် နှပွင့်လဲ 2 ပွင့် 2 ဆိုရင် 2 ပွင့် 3 ဆိုရင် 3 ပွင့် 4 ဆိုရင် 4 ပွင့် 5 ဆိုရင် 5 ပွင့် ဟုတ်လားမဟုတ်လားဂျယ်နဲ့ပြန်ပြီးတော့ရေးကြည့်အောင်ဒါလေးကဘာလဲဘယ်လောက်လဲ number ဘယ်လောက်လဲ number ဘယ်လောက်လဲ 1 ဟုတ်ကဲ့ 1 1 ဆိုရင်လေးလေးတစ်ချောင်းနဲ့ဖြစ်တဲ့အတွက်ကြောင့်မလို့တပွင့်မယ်ကပ်မယ် 1 ဟုတ်ပြီဒါလေးကဘယ်လောက်လဲ 2 okay 2 ဆိုတော့ရေးကြည့်ပါအောင် let's count 1 2 ဟုတ်ပြီဒီကနေ့ကရော 3 3 ဆိုရင် 1 2 3 ဟုတ်ပြီ 1 2 3 ဆိုရောဒီမှာပန်းမွေလေးကိုရည်ကြည့်အောင် let's count 1 2 3 okay မှန်သွားပြီဒီကနေ့လေးကဘယ်လောက်လဲ what number 4 ဟုတ်ပြီ 4 ဆိုတော့ 1 2 3 4 ဟုတ်ပြီ let's count 1 2 3 4 okay နောက်ဆုံးဒီကနေ့လေးကဘယ်လောက်လဲဒီကနေ့လေးကဘယ်လောက်လဲ 5 ဟုတ်ကဲ့ 5 아슬로 1 2 3 4 5 오케이 게 아슬로 신이 너 따로 드미로 넘버스 래 띠다비 컴 너 아예 뜻지고 래 띠다비 아이러 에이사 변 놓지매 너 오케이 게 디데카 제야 바스 때마 래 슬로 신이 너 칼라 ကာလာလေးတွေတင်မယ်တင်းချာမှာကာလာပါပါတယ်เนาะဟုတ်ပြီအဲ့ဒီခါမှာကာလာကိုလည်းတင်သွားမယ်ခြေက
ตาลูตมิโรอะยีตั๊กเลดีรีบ่เนาะกาวตินกาวตินนี่ยอเสร็จไปแล้วตินจ้ามั้ยหอบพี่หาสรุปเลยสิงี้เอ๊ะดิมาเจ๊ละเจ๊มาเจ๊ละเจ๊มาบาลีดิสิเลยสุยงี้ดิมากาลีดิเนาะไอ้มากาลีดิสิยะมะล่ะตาลูตมิโรมากาลีดิสิเลยหอบพี่หอบพี่ไอ้กาลีมาเฉยกันนี่ปิ๊ดมาจ้ามั้ยเนาะทะพายองนี้แหละ What color is it? Green. Yes, so jibao. Green. Okay. What color is it? Blue. Blue. Yeah, yeah. Okay. What color is it? Red. Red. Hobby. What color is it? Orange. Orange. Okay. อ่ะสรุปสิงี้ตาลูตมิโรดิอย่างนี้ดิตีบาดิหอบพี่เอ้าสรุปสิงี้แกเฉยงะตาลูตมิโรโกดิเมแกกาลี30ใบไล่มั้ยเนาะกาลี30ใบมั้ยกาลี30ใบบาดิหอบพี่ดิสิน30ใบหอบพี่เนาะเนี่ยล่ะไม่ติ๋ว เนี่ยนะเอาไปกาลีก็30หอบพี่เนาะกาลี30หอบพี่กาลี30ชื่อดิแล้วสักครั้งเชียร์นี่ပြီးတော့အဝါလေးတစ်စင်းထပ်ပေးမယ်ထပ်ပေးမယ်ဆိုလို့ရှိရင်ပြန်ပြီးကြည့်ပါဦးပြန်ကြည့်ပြန်ပြီးကြည့်လိုက်ပါဦးကြည့်လိုက်ပါဦး 1 2 3 4โอเคအထည့်ကနေပြီးတော့ခြေကအနည်းအောင်ကာလီ1 2 3โอเคเราจะนั่งเลย3โอเคเอ้าဆိုရင်ခြေကအစင်းရောင်လေးတစ်စင်းရင်အနီရောင်လေးတစ်စင်းရင်ဖြတ်ပြီးတော့ပြပါမယ်ဟုတ်ပြီပြလိုက်ပြီအဲ့ဒါဆိုရင်ခဲတောင်းတမီးတို့ဖြတ်ပြီးတော့ကြည့်ကြရအောင်ဟုတ်ပြီ 1 2 3 4 5အဲ့ဒါဆိုရင်အောက်တန်းနဲ့ထဲမှာဘယ်လောက်ရှိသွားပြီလဲ 5โอเคเกดาဆိုရင်အယောင်လေးတွေပြန်ပြီးတော့ကြည့်ကြည့်ပါဦးဒါပါအယောင်လေးလဲ What color is it? Red. Okay, red. What color is it? Green. Green. What color is it? Orange. Orange. What color is it? Blue. What color is it? Yellow. Okay. Let's go. นัดคู่ตัวเนี่ยเอ๊ะนี่ดิขาจ้าลงสิถ้าตะมี้โหดิมาจิ๊จิบ่าวอ What is this? Orange. Orange. Okay. ဒီ orange လေးကိုခြေကအဲ့ထဲမှာထည့်ထားတယ်အများကြီးပဲเนาะဟုတ်ပြီ။ဟုတ်ပြီ။အဲ့ဆိုလို့ရှင်ဒီကောင်ကတန်ညာဒီကိုဘယ်လိုခေါ်လဲဒီလား? Lime. ဟုတ်ပြီ။ဒါပါအယောင်လေးလေ။အယောင်လေးလေ what color? What colors? Green. Okay. What colors? What colors? Orange. Orange. Hobby. ဒီလေးရောက်တည်လာတော့တမျိုးအရင်ကြိုက်တယ်လေ။အပါဒီလေးလည်း upper. Okay. What colors? Red. What color? Red. Okay. အဲ့ဆိုရင်တော့တမျိုးကိုပြောမယ်။ခြေတို့က เล็งมอยเล็งมอยอย่างชื่อจริงอติเนาะ5ลง5ลงมันนึงลงแหละ5ลงหอบพี่ไอ้มาจีรู้สิงอังกฤษรู้อยู่มั้ยเนาะหอบพี่5ลงอยู่มั้ย 1 2 3 4 5 โอเคถ้าสรุปสิงรอบแท้อเส้นอย่างชื่อจริงอติ 3ลง 3ลงอยู่มั้ย อเส้นอย่างชื่อจริง อติ 3ลงอยู่มั้ย 1 2 3 โอเค อะล่ะဆိုရင်แกอเนียงရှိတဲ့ဟာဘယ်နှလုံးရှိလဲအเนียงကတလုံးပဲရှိတယ်ဟုတ်ပြီဒါဆိုရင်တောင်သမီးတို့ကြည့်ကြည့်ရအောင်အားလုံးအတီအားလုံးဘယ်နှလုံးရှိတယ်လဲဘယ်နှလုံးရှိတယ်လဲ orange lemon dia 5လုံး
hobby အစင်းရောက်ရှိတဲ့တန်မြာတိရဘယ်နှလုံးလဲ၃လုံးအဲအနီရောက်ရှိတဲ့တန်တိရဘယ်နှလုံးလဲ၃လုံးဒါဆိုရင်အတိအလုံးဘယ်လောက်ရှိသလဲဆိုတာကိုเนาะပြန်ပြီးကြည့်တွေ့ကြည့်လိုက်ပါဦး 1 2 3 4 5 6 7 8 9 okay အဲ့ချဲကနေပြီးတော့အနီရောက်ရှိတဲ့ပန်တိလေးကိုချဲရ ยันอยู่ไล่ไปอยู่ไล่ไปสมมุติเช่นพาตะมีโหยิจิบ่าออ1 2 3 4 5 6 7 8ฮอบิชิโลเนาะฮอบิเอ้ยชิโลเนี่ยก็นี่ไปแล้วเฉยก็เนาะอเส้นหยอดที่ตะญาที่3ลงหมดเลยลงไล่ไปโอเค ยันลงที่ได้เลยยันยิจิเม1 2 3 4 5โอเคออเรนจ์เลมอนดีเลยเป็นลงจันเนี่ยนาลงแม่จันเนาะดิดีนมูนาเล็กก็รอเปเปมิมิรู้โหจม้าก็มาเปล่าจันนาเลยสมมุติอย่างนี้ตินชาตินาสมมุติอย่าง ကျမတို့ကြောင်းနေမှာလို့မျိုးเนาะ1 2 3 4 5ဒါကတိချင်း8ဒီပုံစံမျိုးစုံနဲ့ဒီသင်ရတာမဟုတ်ဘဲနဲ့အိမ်မှာရှိတဲ့ဒီလိုအသေးအနံလေးတွေကလေးတွေရဲ့ကစားစရာပစ္စည်းလေးတွေနဲ့လည်းကျမတို့သင်လို့ရတယ်ခါလာရောင်းနေသင်လို့ရတယ်အသီးလေးတွေနဲ့လည်းသင်လို့ရတယ်အရေအတွက်ကိုလည်းသင်လို့ရတယ်အပေါင်းအနှုတ်ကိုလည်းသင်လို့ရတယ်ဆိုတာကိုကျမကနမူနာပြပြပေးတာဖြစ်ပါတယ်နောက်တစ်ခါ shape ပေါ့เนาะရှိပ်ဆိုလို့ရှိရင်အိမ်မှာရှိတဲ့မြင့်တိပစ္စည်းဆိုပေါ့เนาะဥပမာကျွန်မအညီဆက်ဆုံးပြောမယ်ဆိုရင်အိမ်မှာစီဒီချက်တိရှိတယ်။ဟာစီဒီချက်တိရှိတယ်။ဒီစီဒီချက်လေးကကဲဟုတ်ပြီ။တအားတို့မျိုးကြည့်ပါဦး။ခါလေးကပါလေးလေ။ဟုတ်တယ်เนาะစီဒီချက်လေး။เนาะတအားတို့မျိုးအောက်ဆက်မှာအခွေထိုးကြည့်တယ်ဟုတ်ပြီ။ဒီစီဒီချက်လေးကဘာပုံစံလေးလဲ။ဘာပုံစံလေးနဲ့တိလား။ပြောပြပေးပါဦး
sucker. No, pale sucker. Okay, my one little baby so in sucker. Okay, chem ma, no tape, ma, ni alarm di sucker. No, hobby sucker. Hobby, remember wale, di haligo, ma, a wine bone and she goes in sucker, look of yam. Okay, that we do mong salad, no, di mong liu chichiba, oh, di mong li, hobby no, di mong li pa, a loop of lilia di da. ลูกบ่งนี่แหละดีท่องนี่เนาะหอบพี่เอ้ดีท่องนี่ไอ้ดีท่องนี่สแควร์สแควร์แล้วสุจิแม้สแควร์แล้วสุจิว่าสแควร์หอบพี่ดีเล่ท่องนี่หอบพี่ไอ้หลูမျိုးนี่เนาะตาตะมีโหตุ้ยได้คามามีบ่ะนี่ล่ะเปียๆลงยาบ่ะเด้นอกจากตัวโซ่นี่เดหม่งนี่มาเว้ปုံซันนี้นี่ยุ้งๆสิบ่ะเด้ตาตะมีโหนี่มาจิบ่าวดาบ่าปုံซันนี้แหละ ဟုတ်တယ်အဝိုင်းကာပုံစံလေးအဝိုင်းအဝိုင်းကနောင်ချက်ပြောလိုက်လေစကစကတအဝိုင်းလေးဟုတ်တယ်ကဲဒါဆိုလို့ရှင်ညင်တောင်းသမီးတို့ပြောလို့ရပြီเนาะဟုတ်ပြီကဲဖေဖေတို့မေမေတို့တွေလည်းကလေးတွေကိုမုတ်ဆိုင်နဲ့လည်းတင်လို့ရတယ်ကစားရင်းနဲ့လည်းတင်လို့ရတယ်အရောင်လေးကိုလည်းပတ်ဝန်းကျင်မှာရှိတယ်အိမ်မှာရှိတယ်အဲ ကြည့်တယ်အပယ်ကစားစရာတွေပေါ့เนาะအရာဝတ္ထုပစ္စည်းတွေကလေးရဲ့ကစားစရာပစ္စည်းတွေနဲ့လည်းဖေဖေမေမေတို့ကသင်ပေးလို့ရပါတယ်ဟုတ်ပြီအဲ့တော့ဆိုလို့ရှိရင်ကျွန်တော်တို့အကြည့်အသေးပေါ့เนาะအကြည့်အသေးပါမယ်ဟုတ်ပြီကဲဟုတ်ပြီဒါလေးကအပယ်ဒါလေးကအော်ရိတ်ဟုတ်ပြီအပယ်နဲ့အော်ရိတ်နဲ့ဘယ်ဟာကကြည့်တယ်လဲဘယ်ဟာကကြည့်ကြည့်တယ်လဲတို့ပြပေးပါချက်ဟုတ်အဲဟုတ်တယ်အပယ်
ma orange le ye apple le ye wo de de ma kai mi chi mi hau bi orange de apple le be ha ga po le de le hau da bo hau de no apple ge ya po bi lo le ba de da so lo shin yin a le po wo de be me me ro aim ma tin be lo sa de no hau bi naw ta kha ตาบูมิโรတွေကိုထပ်ပြီးတော့เนาะဘယ်လိုသင်ပေးလို့ရသေးလဲဆိုရင်ကျမတို့ကျောင်းနေမှာလည်းအသုံးပြုပါတယ်အဲ
ပေါ့เนาะဒါကတော့ကျမကအိမ်မှာပဲရှိတဲ့အတွက်ကြောင့်လို့ကျမအိမ်မှာပဲအတွက်နိုင်ဆုံးပေါ့เนาะဒီလိုပုံစံလေးလောက်ထားပေးတယ်ပေါ့เนาะလောက်ထားပေးပါတယ်အဲဒီမှာဆိုလို့ရှိရင်အရင်အတွက်ကလေးတွေရဲ့အရောင်လေးတွေရေကိုကျမကချောက်မျိုးလောက်ပေးထားတယ်ပေါ့เนาะဒီမှာဆိုလို့ရှိရင်ခရမ်းချစ်သီးလေးเนาะခရမ်းချစ်သီးလေး၃လုံးရှိမယ်နောက်တစ်ခါငယ်မုန်အူဒါဘရိုကိုလီเนาะဘရိုကိုလီ แป้งมงละสิงบ่เนาะถ้าเรียกนักคุณเล่าท่าเลยเราจะแอปเปิลเนาะคยันดีตรูอ่ะนะคะพัมคินสวีทพีออมดีเนาะชูแคมเบอร์แครอทบ่เนาะอันนี้ลีดีตรูอังกฤษลูลีดีก็ตรูโบเปียวตัวเมย์เปียวตัวพี่ลูกเชียงกาวติ้งลูกยาพี่เมย์ตรูดีมาโปรโคลีวันทูอ่ะบีโทมัตโต้วันทูทรีแพมคินวันอ่ะบีแอปเปิลวันทูทรีโฟร์ โอเคฮอบบี้ที่มาชูแคมเบอร์1 2 3 4 5ฮอบบี้อ่ะส่วนแครอทนี่คาวติ้งลงไปเอา1 2 3 4 5ฮอบบี้อ่ะส่วนแครอทนี่คาวติ้งลงไปเอา1 2 3 4 5 6ถ้าเลขหกอีกสิ่งคลีดีกูจะมารู้ว่าอีกยังจะไปไหมแกต้องเอาตัวมีรูดีอ๋อจีจีบีบีลาฮอบเดย์ยังยี่จีอมลายังยี่จีอมลาโปรโคลีวันทูโอเคโทมัตโต้วันทูทรีฮอบบี้แพมคิน one okay eggplants 1 2 3 4 okay carrot 1 2 3 4 5 6 okay cucumber 1 2 3 4 5 okay ถ้าส่วนตามรูปมีรูอย่างเดียวจิ้มทาบีบีเนาะเข้าบีถ้าส่วนปมนี้ตะคุจินซีอยู่จี้อ่ะอ๋อ โอเคฮอบบี้ดีมาบาเลจิเมเนาะฮอบบี้ดีมาเอเจกาดีมาแกกลีดิลงไปท่าเลยแกกลีดิเนาะฮอบบี้ลงไปท่าเลยสอเกดีแกกลีดิจิไลบาดีแกกลีดิจิไลบาชูแคมบาฮอบบี้ยี่จี้อาจูแคมบาไปมาเลดีมาฮอบเดถ้าส่วนดีเอเยอะด้วยเนี่ยดีเอะอยู่ด้วยเนี่ยดูแลจิเม 1 2 3 4 5โอเควันทูทรีฟอร์ไฟจุดเด่นเนาะจุดเด่นส่วนใหญ่ที่อะไรกูที่นั่นมาทำไหมโอเคนัดคู่อยู่ไหมทะเลาะบาลีเลยพัมคินทะเลาะพัมคินเนาะชิวพิองดีเลยฮอบบี้ชิวพิองดีเลยเป็นน้ำมาชีเลยออดูบีที่นั่นมาเป็นนรกชีเลยตะลุกที่มาเยอะตะลุกวันโอเคดูบีส่วนใหญ่ที่นั่นมาทับบาไหมโอเคโอเคเกะทะเลาะจีบ้าอ๋อ อะไรบาลีเลยแครอทแครอทฮอบบี้แครอทคาวติ้งลงไหมวันทูทรีฟอร์ไฟซิกส์ฮอบบี้ชอบคู่ฮอบบี้ไอ้มาแครอทนี่ชาบะเอ้ด้วยบีดีมาฮอบบี้เนาะวันทูทรีฟอร์ไฟซิกส์อ่ะสอดทูละเอ้ด้วยส่วนใหญ่ที่ทำมาทับบาไหมโอเคเราจะคุยจีบาไหม เออดาลียาบาลีเลยโทมัตโต้เนาะเขียนจริงดีเออเป็นเขียนจริงดีเป็นน้ำมาชีเลยดีมาถ้าสมมติเช่นยี่จีบ่าวคาวติ้งลูกจีบ่าววันทูทรีโอเคเช่นเดียวกันว่าจีเลบ่าววันทูทรีดูละฮอบบี้เนาะยี่ตัวเล็กตัววีดิสิเล่เล็กตัวตัววีส่วนใหญ่ตามที่มาทับบาไหมฮอบบี้เกะน่าจะคุยจีเมน่าจะแกะดาลียาบาลีโบรกโคลีอ่ะโบรกโคลีโบรกโคลีก็เป็นนักคู่เลย เป็นน้ำมาชีเลยโอเคด้วยบีโบรกโคลี1 2เช่นเราเทียบหาจีบ่าว1 2โอเคมาทับบาไหมฮอบบี้น้าส่งสปาลิจันเลยแอปเปิลจันเลยชิจิเมะเลสคอง1 2 3 4โอเคเลสเทียบกับกลิวจีเมะ1 2 3 4ทุเอฮอบบี้ทลายบาไหมฮอบบี้ แกถ้าสมมติว่าสิ่งนี้เป็นมีรูดีเลยตอนนี้ตัวมีดีกูเอ็มมาเต็มชาเนี่ยปัตตาบีโร่ลูเล่ดีเต็มเลยไม่รู้เป็นพิซซี่เลยกูต้องรู้ยากเลยเจ้าหนี้มาหรือไม่เขาแค่เนี่ยเอ็มมาบอกชีเดพิซซี่เดซาซิอาตีเนี่ยยาวทุกพิซซี่เดเนี่ยมีอยู่เต็มรู้ยากไปเลยสุดาลีกูจะมาก็เดี๋ยวใจเนี่ยจะมาเย่เต็มงานสาลีกูที่เขาชอบไปเลยสิดีเดมันก็เต็มชาเลยอันนี้ที่จะมาดีเลยสิเฉยง่ายที่เราเป๊ะจะมารู้ ยาเด็ดตัวจำมือลูกที่จะน่าสิ้นดูสิ่งเลยน่าทำมาไม่ดูยาวไปลูกเดียวใจเนี่ยจะมาเป็นเงาสาวมีความสุขไปสิ